ွာဒီမိကွန်းကိုတိတိချချာဖြေပေးနော်အခုဒီမိကွန်းလေးကိုနည်းနည်းမှားသွားရတယ်ဒီ40 batch ရဲ့နှစ်နှစ်လုံးမှာအခုကံမကောင်းနိုင်ပါဘူး EMBA ရဲ့လက်ရှိ program director နာမည်မှာဘသူဖြစ်ပါသလဲထိုးဆရာရဲ့အောင်မြင်ကြော်ကြားလူသိများတဲ့ဘာသာရဲ့အမည်ကိုဖော်ပြပေးပါဒီနေရာတော့ဘုန်းတော်ဘာသာတော့မဟုတ်ပါဘူးနော်တိတိချချာဖြေပါနော်ဒီတစ်နှစ်လုံးကအကိုရဲ့မိကုန်းမမမူတည်ပါတယ်ဒီချဲတော့ဘူဘူခိုင်ပါအာဟုတ်ပါတယ်ခင်ဗျာအဲ့ဆိုတော့ဒီလေးရပြင်မှန်ပါတယ်ဘာသာရက်လေးပြောပြပါအောင်အဲ့တစ်ပါအာဟိုးတော့ဒီရတယ်လိုက်ပါဘောဘောယူလေးလာပါတယ်ဘာဆိုလေအဲ့တစ်လို့ပြောလိုက်တာနဲ့အားလုံးကဒီချဲမိုးခိုင်ကိုပြင်းမြင်ပြီးသားဖြစ်ပါတယ်အဲ့ဆိုအကိုဒီနှစ် A+ တွေရတော့မှာပါဟုတ်ပြီဒုတိယတယောက်ကိုတော့ဒီမှာလေးမက်ဆင်ပါမေးပေးပါအောင်ခင်ဗျာနံပါတ်14မိကုန်းအဲ့တော့ကျွန်တော်တို့ဟိုဘာသာတရားနဲ့ပတ်သက်တယ်ဗောနော်အခုအနေနဲ့ကြည့်ရလဲဖျားသွားကြောင်းတက်လုံးမဲ့ရုပ်ပဲဆိုတော့လေအဲ့တော့ဘာသာရေးကိုင်းဆိုင်တဲ့ဥပဒေရုပ်အဲ့တော့ shrimp တော့ fault line မဲ့တည်တာအဲ့တော့ကျွန်တော်မင်းမဲ့မေးကွန်းကတော့ရွှေတကုံဖျားပေါ်တွင်နေလဖျားမိသည့်ဂျိုတော့မှတည်ထားပါသနဲ့နောက်တစ်ခါတက်ပြောပါမယ်လက်ကောက်တည်ရပေးပါရွှေတကုံဖျားပေါ်တွင်နေလဖျားမိသည့်ဂျိုတော့တွင်တည်ထားပါသနဲ့စနေတော့ဟိုရန်ကန်ကောင်းသွားတယ်ဒီမယ်နော်တက်ကိုဖြည်းဖြည်းရှူပါမြန်မာနိုင်ငံရဲ့ inflation rate ဘယ်လောက်ရှိပါသလဲအရန်ဝမ်းတာပါတယ်တင်တာ Central Bank of Myanmar ရဲ့ဥက္ကဋ္ဌဖြစ်ခွင့်ရှိမယ်ဆိုရင်ယခုလက်ရှိဖြစ်ပေါ်နေတဲ့ exchange rate impact ကိုမြည်တော့မြည်ပုံကင်တွယ်ဖြည့်ရှင်းမည်ဟုစဉ်းစားထားပါသလဲအခုဒီအဖြစ်ပေါ်မှာမူတည်ပြီးတော့ဆရာမတွေကโอเคဒါလည်းအရေးချင်းတစ်ခုပါပဲမသိအောင်မသိဘူးလို့ပြောရဲတော့ဟာရေးချင်းတစ်ခုပါပဲအားပေးလိုက်ပါကိုတရားအောင်ဖြစ်ပါတယ်အခုဘယ်မှာအလုပ်လုပ်တာပါလဲတရားဆိုစစ်ကုမ္ပဏီမှာပါခင်ဗျာအော်ဥစေယသူရမုံရဲ့မျက်နာကိုသူအကောင်းဆုံးသူဂုံကိုဖော်ပေးမဲ့တပည့်တယောက်ပါအခုမေးခွန်းပေးပါမယ် CSR ရဲ့အတိတ်ဘယ်ကိုရှင်းပြပေးပါ CSR တော့ပို့ဒီတော့လူရန်နဲ့ဒုက္ခတွေတဲ့ဒေသတွေမှာလူရန်နဲ့အမေတို့ဟုတ်ပါတယ်ဟုတ်ပါတယ်အခုအရှိကောက်လေးပြောပြပေးလို့ရမလားအခုကျွန်တော်ဆရာအောင်ထွန်းတန်းနဲ့တိုင်ပြောပါမယ်အေးဟုတ်ဒီ14 fresh ကကင်းလေးတွေကရမ်းရိုးသားတယ်နော်မလိမ်တတ်ဘူးတေးကြရဲကိုဆရာအောင်ထွန်းတဲ့အချိန်ကြရင်တော့ဆရာကိုတိုင်ပြောမယ်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်မင်္ဂလာရှိရညနေခင်းလေးပေါ့နော်အခုကျော်ဒိုင်လူကြီးတွေကတော့အမှတ်တွေပေါင်းနေကြပါပြီကောင်းရင်ကိုဆိုင်ပြီးတော့အသေးတံကိုပေါင်းနေကြတာပါ။အစီအိုတက်ခွင့်ရတဲ့နှစ်ယောက်ကနာမည်ဝဲကျင်ညာလိုက်ပါတော့မယ်ဟုတ်ကဲ့အဲ့တော့အဲ့နှစ်ယောက်ကတော့တစ်ယောက်ကတော့မောင်ပြေဖြိုးဝင်ဖြစ်ပါတယ်နောက်တစ်ယောက်ကတော့ကိုနေလေးဦးဖြစ်ပါတယ်ဟိုကိုတော့ခုဆိုလို့ရှိရင်တော့ဒီတခြားဘောဟိုရေမခံရတဲ့ကိုနှစ်ယောက်နေနေဆင်မွားနေပြီးတော့ခဏလောက်ဆင်းပြေးလို့ရပါပြီဟုတ်ကဲ့အခုနှစ်ယောက်ကလောလောဆယ်ဘယ်လိုစိတ်ထဲမှာခံစားနေရသလဲအချင်းချင်းလေးပြောပြပေးပါဦးရှမ်းပြောနေပါဗော့ပြောပါလေကိုပြေပြောရမ်းလာလဲပြောပေးပါဦးကျွန်တော်တော့အရန်ကိုစိတ်လို့ရှားနေပါတယ်ကျွန်တော်ရဲ့အရန်ချက်ရတဲ့တင်ငယ်ချင်းကကျွန်တော်ကိုအဲ့လောက်ထိချက်တဲ့အတွက်ကျွန်တော်အရန်ကျေးဇူးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ကိုတို့ဆင်းလို့ရပါခင်ဗျဟုတ်ကဲ့အားလုံးစောင့်စားနေတဲ့စီစဉ်ပါစောင့်စားနေတဲ့ Queen မတ်ဝီယီတင်ဒုတိယတယောက်ကတော့မတ်စန္ဒကျော်ဝင်းမဲနီနီလွင်ဖြစ်ပါတယ်နောက်ဆုံးတစ်ယောက်ကတော့စန်သားလွင်ဖြစ်ပါတယ်မဲစန်သားလွင်ပါအားလုံးပဲမင်္ဂလာပါရှင်မြမနာမည်ကဝီရီတင်ပါအဲဒကန်ဒီဆောင်လိုက်မှာအကြီးတန်းလေးမဲ့ဖြစ်နေတာဝန်ထမ်းဆောင်များ10နှစ်လောက်ရှိပါပြီအသက်ကတော့32နှစ်ပါရှင်ပြည့်အောင်ပြည့်သိကျေးဇူးပါမင်္ဂလာပါရှင်စန်သားကျော်ဝင်ပါရှင်အခုလောလောဆယ်ကတော့ Samsung မှာ Samsung မြန်မာမှာလုပ်လုပ်ပါတယ်ရှင်
ICT and Mobile Channel Manager ပါရှင်။မင်္ဂလာပါရှင်။ညီညီတွေပါရှင်။ Season Application Manager ပါရှင်။ Singapore Company ခုမှလုပ်ပါတယ်ရှင်။ဟုတ်ကျွန်မနာမည်ကတော့မဆက်ထားလွင်ဖြစ်ပါတယ်။ကျွန်မ Finance Professional ပေါ့နော်။Managing Director in True Effect Company Limited ကပါ။အဲ့တော့ကျွန်တော်တို့ခုဟိုဟာမေကုန်းပေးမဲ့အစီအစဉ်ကိုပဲဆက်လိုက်ပါတော့မယ်အဲ့တော့မေကုန်းနံပါတ်3ဖြစ်ပါတယ်ဒါကတော့ကိုမီကီရဖြစ်ရင်တော့ပိုအင့်တော်မှန်းနဲ့တူပါတယ်ပေါ့နော်အဲ့တော့မင်းတို့မေကုန်းကတော့မြန်မာ National League မှာဘောလုံးကလပ်အသင်းဘယ်နှသင်းရှိပါသလဲတဲ့အဲ့တော့အဲ့ဒီအသင်းရဲ့3သင်းရဲ့နာမည်ကိုပေါ်ပြပါတဲ့ဟုတ်အသင်းကတော့အလုံးပေါင်း10သင်းပေါ့နော်ကောင်းတဲ့ရဲ့နာမည်လေးကိုပြောပြပါဦး။ရခိုင်ယူနိုက်တက်ပေါ့။ပြီးတော့ဒီကိုအဲဒီကံရဲ့မောင်နှမအသင်းရန်ကုန်ယူနိုက်တက်။နောက်ပြီးတော့ရတနာဘုံယူနိုက်တက်အသုံးသင်းပေါ့။ဟုတ်ပါတယ်။ပြီးပါပြီပါ။တင့်အားပတ်ဝန်းကျင်စိမ့်လန်းစုပြည့်တန်တမန်ခန့်အပ်ပြီဆိုပါကမိသည့်အရာများဆောင်ရွက်လုပ်ကြိုင်ပါမင်းကြီး။တပင်ဆိုင်လို့ရတဲ့နေရာတိုင်းမှာရန်ကုန်မြို့ပတ်ဝန်းကျင်ပေါ့နော်ပထမဆုံးစတယ်။တပင်ဆိုင်ပါမယ်။ပြီးတော့ဒီမြို့တော်တစ်ခုလုံးတန်ရှင်းဖို့အတွက်ကလောလောဆယ်မှာတော့အမိုက်အရင်စပြီးတော့ရှင်းပါမယ်ရှင်မိုက်ကောက်ပါမယ်ဟုတ်ကဲ့ကိုကျော်သူနဲ့ပေါင်းလို့ရပါပြီဟုတ်ကဲ့မိုက်ကောက်မယ်တဲ့ဒီညီမလေးကအဲ့တော့မိကုန်းနံပါတ်မေးမှာဖြစ်ပါရဲ့နံပါတ်1ကတော့တင်းပွားရဲ့ရည်မှန်းချက်ကိုဖော်ပြပေးပါကျွန်မဘွားရဲ့ရည်မှန်းချက်ကတော့ကျွန်မအခုပရာဟိတလုပ်တာလဲ၄နှစ်လောက်ရှိပါပြီဟိုအနာဂတ်မှာဆိုလို့ရှိရင်ဟိုကလေးလေးတွေလမ်းဘေးမှာလေးလွင့်နေတဲ့ကလေးတွေအကုန်လုံးကိုမိဘမဲ့အကြောင်းတစ်ခုတည်ထောင်ပေးပြီးွားလို့ရှိရင်သူတို့ဘက်ဆောင်ကနေပြီးတော့ဖတ်မှတ်ပေးနိုင်ပြန်နိုင်သိချင်ပါလေအဲ့လိုမျိုးကိစ္စတွေကိုတယောက်တည်းလုပ်ချင်တာလားနှစ်ယောက်ပေါင်းပြီးလုပ်ချင်တာလားဆိုတာလေးတွေပြောပြပေးပါဦးတယောက်တည်းလည်းမရပါဘူးနှစ်ယောက်ပေါင်းလည်းမရပါဘူးအများအနှမရမှာပါမဟုတ်ပါဘူးတဲ့ဒီနေ့ပြန်လည်နေရာချထားရင်ဝင်ကြီးဖြစ်ဖို့ခွင့်ရရှိခဲ့မယ်ဆိုရင်တင်ဒီမိတိခန်းကဏ္ဍကိုဥစွာပြမဆောင်ရွက်ပါမည်အခုရေဘေးပြဿနာဖြစ်လို့ရှင်ကျွန်မဒီသူတွေကိုရေဝေးပြဿနာအနေမှာပေါ့နော်ဟိုကာဝယ်ဖို့အတွက်ဟိုအတက်နိုင်ဆုံးဒီသူတွေနဲ့ပေါင်းပြီးတော့ဥဆောင်ပြီးတော့လုပ်ပါပါကျေးဇူးပါဘူးဆိုရင်တော့ဒိုင်လူကြီးရအမှတ်ပေါင်းနေပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ final round ကိုတက်ခွင့်ရရဲ့နှစ်ယောက်ကိုပဲကြီးညာလိုက်ပါတော့မယ်တယောက်ကတော့မဲဝီကြီးအတင်းပါနောက်တစ်ယောက်ကတော့မတ်နီနီလင်ဖြစ်ပါတယ်ကင်းနှစ်ယောက်စင်ပေါ်တက်ခဲ့ပေးပါကိုပြပြိုးဟန်နဲ့ကိုနေလင်းဦးကိုယူရဟိုးမှာရက်ဒီမလေးတွေကဒီဘက်ကိုလာအလကားပြောတာအလကားပြောတာကိုရဟိုးမှာသွားပါဆိုကိုကြီးကလည်းတဲပြီကိုလည်းမန်တွေ့ပါလားအမစင်းနေရတော့ကျွန်တော်တို့နှစ်ယောက်ရဲ့လက်ထဲကိုရောက်လို့လာပြီဖြစ်ပါတယ်အဲ့တော့မက်ဆင်ပါရေရှင်နေခုံနေကြပြီထင်လားကိုကင်းနှစ်ယောက်ကိုတည်းကတယောက်ကိုရေးနေပါဦးကိုကင်းနှစ်ယောက်ကိုကြင်ညာပါမယ် first runner ကိုကြင်ညာမယ် title award ကိုမကြင်ညာသေးဘူးเนาะအမှတ်ပေါင်း390နဲ့ဒုတိယနေရာရသွားတာတော့ကိုပြေဖြိုးဟန်ပါဒုတိယနေရာရတာကိုရေးရချင်ပါတယ် title award ကတော့ကိုနေလင်းဦးအမှတ်ပေါင်း950ဖြစ်ပါတယ်ကိုရက်တက်ပေးပါဦးကိုရက်တက်ပေးပါမက်ကွင်းနေတဲ့ကတော့14ဘက်ကကွင်းကိုတော့ကျွန်တော်ကတော့မက်ဆင်မာနဲ့ကြောင်းရံကျွန်တော်ကတော့တိုက်တဲ့အဝက်ကိုပဲတန်းကျင်ညာတော့မယ်ရှုပ်တယ်ပေါ့နော်ဒုတိယသမားကိုကျင်ညာတော့အဲအဲ့တော့ခတ်တာကလည်းကျွန်တော်တို့ဗမာနိုင်ငံမှာပထမဦးဆုံးပုံပလိကလေးချောင်းလိုင်းရဲ့လေးရင်မဲလေးဖြစ်တဲ့ဝိအသင်ကိုပဲကျွန်တော်ကဒီကွင်းနေနဲ့ရွေးချယ်လိုက်ပါတယ်ဒီမှာတို့ 13 ဘက်ရဲ့ကွင်းနဲ့ကင်းစင်မြင့်ပေါ်ကြွားခဲ့ပေးပါအဲ့တော့ဒါဇင်မာတို့13ဘက်ရဲ့အလားဆုံးကင်းနဲ့ကွေးမှာအပေးပါကိုကီးရဲ့ရေခုံတန်းစင်မော်ဒီတော်ကြရတဲ့ဒုတ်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 နဲ့တရကူလွှဲအပ်ပေးပါရှင်ကျွန်တော်တို့13ဘက်ကကင်းက14ဘက်ကကင်းကိုဆက်လွယ်လွှဲပြောင်းပေးတာဖြစ်ပါတယ်
တရားဝင်ကြေညာပြီးပါပြီ 14 best scheme ကျွန်တော်တို့ရှိရာ 13 best ကကွင်းဖြစ်တယ်အမထူးထူးမြန်တို့ကနေပြီးတော့ဒီဘက်က junior ညီမလေးကွင်းကိုတွေ့ကြောင်းဝင်มาဖြစ်ပါတယ်အရင်ဆုံးဆက်လွယ်လေးလည်းကြောင်းဝင်มาဖြစ်ပါတယ် 14 best ရဲ့ queen မှာအပိပိပါလက်ကောက်တန်ကြဲကြဲလေးနောက်ကကိုရီအပိပါတရဖူလေးလည်းကြောင်းဝင်มาဖြစ်ပါတယ်ကျွန်တော်တို့ဒီကင်းတဲ့ကွင်းကိုပေါ့နော်အမတ်တရားပန်းစီလေးပေးမယ့်အစီအစဉ်ဖြစ်ပါတယ်အဲ့တော့အမတ်တရားပန်းစီလေးပေးဖို့အတွက်ကျွန်တော်တို့ဒီ EMBA program ရဲ့ writer လည်းဖြစ်တယ် Department of Management Study ရဲ့ professor ဟာလည်းဖြစ်တယ် teacher ဒေါ်မုံမုခိုင်ကိုလေးစားစွာဖိတ်ခေါ်ပါတယ်ခင်ဗျာကင်းနေကင်းနေအကုန်လုံးစင်းလို့ရပါပြီစီနီယာကိုကြီးတွေအရင်စင်းပေးပto be a single mating nga ye saka dui ne ha khwin lan ti kham yin the bomb yam see a moon lan nga chin ne ne bwa me and la manga ka pya le nga ta we ta pa show me them
Thank you.
Yeah, they ain't gonna move that dude.